အားလုံးပဲမင်္ဂလာပါဗျာခုတစ်ခါမှတော့မန္တလေးမှာကလေးငယ်လေးရဲ့ဆွဲကြုပ်ကိုချုပ်ခိုးသွန်းလို့ပောက်ကွဲနေတဲ့ကလေးမီရဲ့ရုပ်တံဗီဒီယိုဖိုင်လေးကိုအားလုံးကိုပြန်မျှဝေပေးလိုက်ပါတယ်ဗျာအားလုံးကိုလည်းမြန်မာ country knowledge channel မှာပြန်လေတူတူလိုက်ပါတယ်ဗျာမန္တလေးပြည်ကြီးတကောမြို့နယ်စက်မှုတစ်ဈေးထဲမှာတပိုင်းလိုက်တွေကိုများမှများပေါ်မှပေါ် အရွယ်ကောင်းကောင်းကြီး40ကျော်30ကျော်ဝင်းကျင်ကြီးမိမတွေရောယောက်ျားတွေရောခုလိုက်ပြီးရောဈေးဝယ်လာလို့လို့ဘာလို့လို့နဲ့ခုလိုက်ပြီးရောအဲအချောင်းလိုက်အောင်ပိုက်တွေများပါတယ်ခုကျမတို့ကျမသမီးလေးခုမနဲ့စွဲသည်ဒီလိုငါးလုံးစွဲတဲ့ကနေလောက်ထားတာဒီလိုငါးလုံးကျမတို့ရွှေလုံးလုံးက33သိန်းလုံးကလောက်ထားတယ်ရွှေတွေပါဒီမှာ33သိန်းလုံးကလောက်ထားတယ်ရွှေတွေခုကလေးလည်းမင်းကစွဲသည်တောင်မှမညာဘူးဗျာ လုံလက်လုံရက်တဲ့အားအကြောင်းမို့လို့မြစ်တာလေးပို့ပေးလိုက်ပါလေစားနိုင်ပါစေတောက်နိုင်ပါစေလို့မျိုးနိုင်ဆုတ်စီသေးပါစေဟေးငလင်းမီးတဲ့အထဲလဲပါပါသေးတောက်တဲ့လူတွေတော့မပြောပါဘူးကလင်ကချစ်သူများစီကမတထားရေးစားတထားရေးစားစားနေတဲ့လူတွေကိုမြစ်တာကိုမရှိတာမြစ်တာကိုတုံးတာတမအာဒီဝရှာစားရရတဲ့သူများပစ္စည်းနဲ့မှအသက်ရှင်တဲ့ဟာတွေအစတိုင်းလူပွားကြီးပြန်မရောက်ပါသေးနဲ့အပူတော့ကတွေများတဲ့များပါသေးမြစ်တာကိုပို့ပေးလိုက်မယ်ជីជីမမား နောက်ရက်တည်းကလေးလေလေးကဆွဲသီးလေးကိုကတိနာကိုဖျက်ပြီးသွားတာဒီမှာကလေးကိုပြက်ကြမှာကြောက်လို့ဆိုအထုံးကလေးတွေကိုတေချာကိုသုံးလေးတုံးထုံးပေးထားတာဝှက်ထားတာလည်းတနစ်ကြော်ပြီအခုဒီနေ့မနက်မှာပဲပျောက်သွားတယ်ဒီနေ့မနက်မှာပဲခိုးခန့်ရတာအိမ်မှာလည်းဘသူမှမရှိဘူးခုနလေးမှာဈေးရသွားတယ်အခုမနက်ဟို7နာရီလောက်မှာတတိယလူကလေးလေလေးနေကြည့်လိုက်တော့ဆွဲသီးလေးကခိုးခန့်ရမှန်သိရတာကျမတို့ကလည်းလူကြီးတွေကိုစီးပွားရေးနဲ့ကိုလုံးနေတော့ကလေးကိုမကြည့်မိဘူးတတိထားကြပါတခိုးတွေကလေတကလေးလည်းမညာတော့ဘူးတတိထားကြပါ ်နော်ဒီမှာတမိဆွဲသီးလေးတွေကကုဆွဲထက်စိုင်တာဘက်ဆက်ခွန်ကနေလောက်တာလား98လမ်းရတနာပုံစေး နောက်ဖက်အဲ့ဒီမှာလောက်ထားတာကျမတို့လုံတော့တော့တလုံးကို8000ကျွဲ9000ဝန်းကျင်9000ကျော်5လုံးလောက်ထားတာ5လုံးဒီလို4000အလုံးလေးတွေ5လုံးလောက်ထားတာကျဲစင်လင်းဆိုတဲ့နံပါတ်လေးနဲ့လောက်ထားတာ K K ရတလုံး အန်အန်နှလုံးအန်အန်အန်နှလုံးဝါ S အကနှလုံးကျေစင်းလင်းဆိုတဲ့နာမည်လေးလောက်ထားတာအဲ့ခိုးသွားတဲ့လူကတူသေးနဲ့ဒီလိုလေးကလေးလေပင်ကိုတူသေးနဲ့တူပြီးတော့အဲ့ကလေးလေပင်ကဆွဲကြိုးကကြီးနဲ့ဖြတ်ကူသွားတာလာရောက်ပါလိမ့်မယ်ရွှေဆိုင်ကြီးတတိထားပါပေါင်းဆိုင်ကြီးအပြင်ဆိုင်ကြီး